တိုက်ခိုက်ကတော့ရှိတယ်အခုဒီအမျိုးသမီးလားစင်တော့တိုက်ပါထုတ်တော့လဲသူ့အနေနဲ့သူကတော့အတိုက်ခိုက်ကတော့ရှိရပဲပေါ့နော်ဒါမဲ့စီးပွားရေးလုပ်ရင်တော့လေချုပ်သွားမှာပဲပေါ့အခုကတစားထုတ်ထားတာကဂျူးလစ်နာမည်နဲ့ပေါ့နော်အမျိုးသမီးလားစင်တော့တိုက်ပါထုတ်ထားတယ်ပြီးကြတော့ဒီ note book ကလေးထုတ်ထားတယ်ပေါ့နော်note book ကတော့ဒီသာထုတ်တာတနစ်ကျော်သွားပြီအမျိုးသမီးလားစင်တော့ကျတော့လေးလားလောက်ပဲရှိသေးရပေါ့နော်ဟိုတုံးတဲ့လူတွေလည်းပြပြမီလာมาကြတယ်ဆိုတော့အောင်မြင်တယ်ပဲပြောရမှာပေါ့နော်အရန်တော့အကျဲအကြီးမချဲ့နိုင်သေးဘူးပေါ့လေဒါမဲ့လည်းစူးစမ်းနေပါတယ်ဟုတ်တုံးပြီးွားတဲ့လူတွေကတော့ကျန်စားဥစ္စာပြပြပြီးတော့ဝယ်ကြတယ်ပေါ့နော်ပစ္စည်း quality ပေါ့အဓိက quality ရဲ့ပြီးတော့သူတို့ကကိုယ်ချစ်လို့အားပေးတယ်ပြီးကြတော့သူတို့တကယ်တုံးချပြီးတော့ကြိုက်တယ်ဆိုတော့ချက်ဝယ်တယ်ဝယ်တာကနေတချို့အရန်ကြိုက်လို့ပြန်ရောင်းတယ်ပေါ့အခက်ခဲတော့အများကြီးတွေ့ရတယ်စည်ရင်းနေမနိုင်တာရယ်ပြီးကြတော့ပစ္စည်းတစ်ခုကိုပေါ့နော်ဘလို့ဘလို့ idea နဲ့ marketing ဖောက်ရမလဲပေါ့အဲ့ဒါမျိုးတွေရောအများကြီးပေါ့အမျိုးသားကတော့အဲ့လိုအကြံဉာဏ်တွေပေးပါတယ်ဟုတ်အတိုက်ခိုက်ကတော့ရှိရဲအခုဒီအမျိုးသမီးလားစင်တော့ driver ထုတ်တော့လဲသူ့အနေနဲ့သူကတော့အတိုက်ခိုက်ကတော့ရှိရပဲပေါ့နော်ဒါမဲ့စီးပွားရေးလုပ်ရင်တော့လေချုပ်သွားမှာပဲပေါ့ပြီးတော့ကိုကကျော်လည်းအရေးအနုပညာလောက်ထားတဲ့အခက်လည်းရှိရဲဆိုတဲ့ခါကျတော့ကြော်ညာလုပ်ရင်လည်းပို့ပြီးထိရောက်တယ်အပြောခံရလည်းပို့ပြီးအပြောခံရလည်းဆိုတော့ဒါကတော့အဲ့လိုတွန်တွဲနေရပါပဲချက်ချက်ခံရမှာပေါ့နော်အများကြီးအထောက်ပံ့ဖြစ်ပါတယ်တာမန်ဆိုလို့ရှိရင်တော့တခုခုထုတ်လိုက်တယ်ဆို marketing တွေကအရန်လုံးမှအရန်လုံးပြီးဟိုနက်နက်ချီမှပဲဟိုနာမည်သူများရဲ့တည်ကြတာပေါ့နော်ကိုကကျတော့အနုပညာလုပ်ခဲ့တာ9နှစ်လောက်လုပ်ခဲ့တယ်ဆိုတဲ့အခါကျတော့ကိုကတခုထုတ်ပြီးဆိုရင်တော်တော်များများတခါတည်းလို့ပေါ့မြန်မာတမ်းတည်တယ်ပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့လိုဆိုတော့ marketing လုပ်တဲ့ချိန်မှာလဲပို့ပြီးအဆင်ပြေတယ်ပြီးတော့ celebrity တွေငားတဲ့ခါမှာကျတော့လဲသူတို့အနေနဲ့လဲဟောဒါတန်ဆာနိုဝင်ထုတ်တဲ့ brand ဆိုပြီးယုံကြည်မှုရှိတဲ့ခါကျတော့ပို့ပြီးတော့အဲ့လို celebrity ကိုချက်ရလဲပို့ပြီးလွှဲတာပေါ့ဟုတ်ဟုတ်တယ်အရင်အဲ့လိုလေကိုပစ္စည်းတစ်ခုကို quality မကျအောင်အရင်လုပ်ရတယ်ဟုတ်ဟုတ်တယ်ပါဒီ2 brand နေနဲ့ပဲတခြားပစ္စည်းလေးထုတ်ပြမှာပါအခုလောလောဆယ်တော့ဒီအမျိုးသမီးလားစင်လုံးတိုက်ပါတင်တာထုတ်ထားတာ4လကျော်လောက်ပဲရှိတယ်ဆိုတဲ့ခါကျတော့ဒီဟာကိုပဲပို့ပြီးတော့မှအာယုံစိုက်မယ်ပေါ့နော်ဟုတ်ကားရိုက်တွေကတော့မရိုက်ဖြစ်တော့အကြီးကကားရိုက်ကအယောဝါနာပါလေဒါမဲ့ကားရိုက်တွေကတော့မလုပ်ဖြစ်တော့ဘူးဒါမဲ့ကြော်ညာလေးတွေကတော့နည်းနည်းပပတော့ရိုက်ဖြစ်မှာပါကိုတည့်ရထဲပြီးွားတဲ့ကြော်ညာလေးဆိုလို့ရှိရင်ဟုတ်ပေါ့ဟုတ်အရန်တတိယရတယ်ပြီးတော့ကိုကကြောက်လေအရန်အဝါနာပါလို့လာမသိဘူးအဲ့ကားတွေပြန်ကြည့်ရင်ကိုဘူးထဲခဲ့တာတွေရောအရှူတင်မှာလုတ်ခဲ့တာတွေရောပေါ့နော်အကုန်လုံးပြန်ပြီးတတိယရတယ်အဲ့တော့ပို့ပြီးလွမ်းတာပေါ့နော်ဟုတ်အရန်တော့စူးစမ်းခဲ့တယ်ပေါ့နော်ပြီးတော့ပြိတက်လည်းနေရာတနေရာပြေးရဆိုတော့ဟိုချိန်နဲ့ပါတယ်ဟုတ်အခုချိန်ဒီပေါ့နော်ဒီသာဘာပဲလုံးလုံးအပြေးပြိတက်ဒီအားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်